2014ဒီဇင်ဘာလကနေစပြီးပြောင်းရွှေ့လာတဲ့စစ်သိန်းရှောင်တွေအတွက်နေရာအခက်အခဲရှိတယ်လို့စကန်ဒူတာဝန်ခံကပြောပါတယ်ဒီသတင်းကိုတော့ဒေါ်သင်းသင်းຫນွေကပေးပို့ထားပါတယ်ရှင်ဒီဇင်ဘာလကဇိုင်းအောင်စခန်းကနေပြောင်းရွှေ့လာပြီးမိုင်းနာ KBC စခန်းမှာနေထိုင်နေတဲ့စစ်ရှောင်အိမ်အောင်စု80ကျော်အတွက်နေစရာအဆအုံလိုအပ်နေတာပါဟုတ်ကဲ့သူတို့အတွက်အဓိကလိုအပ်ချက်တော့ခုသူတို့ကဒီလူနေဆောင်နေဖို့အဆောင်သူတို့အတွက်နေဖို့ရှည်သားလုံးဝအဆင်မပြေတဲ့ခုချိန်ကျဒါသူတို့မိုးကတေးမှနေနေရတာပေါ့အခုလိုဒီမိုးတွင်းမိုးတဲ့ချိန်တော့ခုကမိုးရွာတဲ့ချိန်ဆိုသူတို့အတွက်ဒီနေထိုင်ရတာနဲ့မိုးရွာဆိုတော့အပြင်ထွက်လို့မရတဲ့အထင်းမှနေလေရေရွက်ဖို့တဲ့အနေရတွေကနောက်ပြီးဒီမိုးရွာပြည့်တဲ့နောက်နေပြန်ပူဆိုတော့အထင်းမှသူကအိုက်ပြီးပူတော့အဲဆိုနေလို့နေထိုင်ဖို့အဆင်မပြေဘူးပြီးရင်တို့ကဒီအခုချက်ပြုတ်စားတော့ဖို့ကတို့ကပြီးပူဆောင်မရှိဘူးအရာကြီးမိုးကနေပဲပြည့်မလို့နေဆိုမိုးရွာဆိုတော့ဒီချက်ပြုတ်စားတော့ဖို့နေရာအတွက်ပါတော့အဆင်မပြေလုံးဝခက်ခဲဖြစ်နေတော့မိုးရင်းကာလဆိုရင်ဒီထက်အခြေအနေဆိုးနိုင်ပြီးအိမ်အောင်စု88စုလူဦးရေ300ကျော်အတွက်နေထိုင်ဖို့အဆောင်တွေလိုအပ်နေတယ်လို့ပြောပါတယ်တဲ့အကျောင်းနော်အတန်ကလည်းနားတိုင်းကြီးတယ်နားကြီးတယ်တဲ့အကျောင်းအထင်းမှလည်းမိုးကဆိုးလာတယ်မိုးရတဲ့အခါနော်မိုးရွာနေတဲ့အခါတည်တယ်ဒါကြောင့်နေရက်တော့တအားခက်တယ်2016ဒီဇင်ဘာလကရောက်ရှိနေတဲ့မိုင်းနာစခန်းကဆစ်ဆောင်တွေအတွက်ထရန်ကတွမို78ပေပတ်လည်နဲ့ပေ130အရှိအဆောင်800လောက်လိုအပ်နေတာပါပေ130အရှိမှာတော့အခန်း10ခန်းပါရှိမှာဖြစ်ပါတယ်တောင်တဆောင်ကိုခမန်းတမိုးကုံကြငွေက360လောက်ဖြစ်ပါတယ်ကျမတင်းတင်းရွယ်ပါရှင်